ဘင်္ဂလားဒေ့ရှ်နိုင်ငံစစ်တကောင်တောင်နှန်းဒေသရင်ကာမတီခရိုင်လောင်ကဒူဒေသကတပ်ကမတိုင်းရင်းသားတွေတိုက်ခိုက်ခံနေရတာကြောင့်တည်ဆုံးခဲ့သူတွေအတွက်စွန့်ကြွေးအမျှဝေးတဲ့အခမ်းအနားတစ်ခုကိုဘူးတီတောင်မြို့နယ်လောင်ချောင်းကျေးရွာမှာမနေ့ကဇွန်လ10ရက်နေ့ကပြုလုပ်ခဲ့ပါတယ်။တပ်ကမတိုင်းရင်းသားတွေဟာရခိုင်မျိုးနွယ်ဝင်တိုင်းရင်းသားတချို့ဖြစ်တယ်လို့သိရပါတယ်။စွန်ကျွေးအမျှဝေးအခမ်းအနားကိုလောင်ချောင်းကျေးရွာကတပ်ကမတိုင်းရင်းသားတွေစုပေါင်းပြုလုပ်ခဲ့တာဖြစ်ပြီးစုတောင်းပွဲကိုလောင်ချောင်းကျေးရွာနဲ့အနီးပတ်ဝန်းကျင်ကျေးရွာကတပ်ကမတိုင်းရင်းသားဥယျာဉ်200ခန့်တက်ရောက်ခဲ့ပါတယ်။စွန်ကျွေးအမျှဝေးတာအပြင်ရွာဦးစည်ဒီမှာစီမီးနဲ့အမွှေးတိုင်တွေထွန်းညှိပူဇော်စုတောင်းမြစ်တာပို့သခဲ့ကြပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံကိုရောက်နေတဲ့တပ်ကမတိုင်းရင်းသားတွေကြုံတွေ့နေရတဲ့အခက်အခဲတွေကိုနိုင်ငံတကာနဲ့ကုလအဖွဲ့အစည်းတွေကဝင်ရောက်ကူညီပေးပြီးဘင်္ဂလားဒေ့ရှ်အစိုးရအနေနဲ့လည်းတပ်ကမတိုင်းရင်းသားတွေအပေါ်ကာကွယ်ပေးဖို့မီးတောင်ကောင်းဆွဲကြေးရွာမှတပ်ကမအမျိုးသားဦးတာဖြူကဆိုပါတယ်။လူနေစုဆိုတော့ကြီးကြီးကျယ်ကျယ်တော့မပြောတတ်ပါဘူး။သို့ပေမဲ့လို့ကျွန်တော်ဆန္ဒကတော့တရားသဖြင့်အပြဿနာတစ်ခုကတရားသဖြင့်ဖြေရှင်းဖို့နေရာပေးဖို့မသူတို့ကအခုအိုမေအိမ်မေဖြစ်နေတဲ့ဟာကိုအိုအိမ်မျိုးရနိုင်ဖို့ကျွန်တော်တို့ကအဲ့ဒီဟာကိုလူရှင်းပါတက္ကမလူမျိုးတွေနေထိုင်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံလောင်ကဒူကျေးရွာမှာဂျွန်လ2ရက်နေ့ကအကြမ်းဖက်သူတချို့ကျေးရွာအတွင်းသို့ဝင်ရောက်မီးရှို့မှုကြောင့်အနည်းဆုံးလူ4ဦးသေဆုံးခဲ့ပြီးလူနေအိမ်ကြီး300ကျော်မီးလောင်ဆုံးရှုံးခဲ့ရကြောင်းသိရပါတယ်